အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဒီစီးချိုသမားတွေသွေးတို့သမားတွေအနေနဲ့ဂရုစိုက်ရမယ့်ကျန်းမာရေးပုဒ်တာတစ်ခုပြောပြပေးသွားမှာဖြစ်ပါတယ်အဲ့ဒီကတော့ကျွန်တော်တို့သွေးပေါင်ချိန်တွေရန်တိုးပြီးတော့မှကျွန်တော်တို့စီးချိုတွေရန်တက်ပြီးတော့မှကြောက်ကတ်တွေပျက်စီးခြင်းနဲ့အဆင့်ထိရောက်ရှိသွားခြင်းပဲဖြစ်ပါတယ်ဒီလိုကြောက်ကတ်ပျက်စီးတဲ့အဆင့်ကိုရောက်ရှိသွားပြီဆိုလို့ရှိရင်မဖြစ်မနေကျွန်တော်တို့ကကြောက်ကတ်တွေဆေးပြီးတော့မှကုသမှုတွေလုပ်ဆောင်ပြီးတော့မှနေရတော့တာဖြစ်ပါတယ်ဒါလို့ဆိုလို့ရှိရင်ကျွန်တော်တို့ငွေကြေးကုန်ကျမှုတွေရမ်းများသွားတယ်အဲ့တော့မှလူကတက်တန်းစစ်နေလို့ရလားဆိုလို့ရှိရင်တက်တန်းစစ်နေဖို့ရအတွက်ခက်ခဲသွားတယ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ကမိမိကသွေးတိုးရှိတယ်ဆိုလို့ရှိရင်လည်းသွေးတိုးတစ်ခုတည်းနဲ့ကိုပါကျွန်တော်တို့ကြောက်ကတ်ပျက်စီးတတ်တယ်စီးချိုရှိတယ်ဆိုရင်စီးချိုတစ်မျိုးတည်းနဲ့ကိုပါကြောက်ကတ်ပျက်စီးတဲ့အဆင့်ကိုရောက်ရှိတတ်တာဖြစ်ပါတယ်ဒီလိုမျိုးအဆင့်တွေကိုရောက်ရှိရလေအောင်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့လောက်ဆောင်မဲ့အချက်၃ချက်ရှိပါတယ်အဲ့ချက်၃ချက်ကတော့ပထမတစ်ချက်ကတော့ကျွန်တော်တို့မိမသွေးတိုးရှိတယ်ဆိုလို့ရှိရင်သွေးပေါင်ချိန်ပမာဏကိုဆရာဝန်ညွှန်ကြားထားတဲ့အတိုင်းထိန်းထားနေအောင်ကြိုးစားမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့သွေးရင်းတကြားတဲ့စီးချိုသမားတွေဆိုလို့ရှိရင်ဒီသွေးရင်းတကြားတဲ့ကိုပုံမှန်မှာဆရာဝန်တွေကရှိတတ်တဲ့ဒီသွေးရင်းတကြားတဲ့ကိုပြောပြထားတယ်ဆိုရှင်အဲ့ဒီပြောပြထားတဲ့ပမာဏအတိုင်းရောက်ရှိအောင်ထိန်းသိမ်းနေဖို့ကြိုးစားတင်တာဖြစ်ပါတယ်နောက်တဲ့ဒုတိယချက်အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီကြောက်ကတ်ကို functioning မဖြစ်ပေါ့နော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်တွင်းမှာရှိတဲ့ကြောက်ကတ်တွေကောင်းကောင်းလှုပ်ဆောင်နေလားမလှုပ်ဆောင်နေဘူးလားဆိုတော့ EGFR လိုမျိုးပေါ့နော်ကျွန်တော်တို့ကြောက်ကတ်ရဲ့ဒီလှုပ်ဆောင်ချက်တွေကိုတိုင်းတာတဲ့သွေးစစ်ဆေးမှုကိုကျွန်တော်တို့အနေနဲ့ပုံမှန်ပြုလုပ်ပေးတင်တာဖြစ်ပါတယ်ဒါပေါင်းလဲဆိုတော့သွေးတိုးသမားတွေစီးချိုသမားတွေအနေနဲ့ဆိုလို့ရှိရင်ဒီကဒနီလို့ခေါ်တဲ့ကြောက်ကတ်ရဲ့ကျွန်တော်တို့ functioning ကောင်းကောင်းလုံးမလို့ပေါ်မူတည်ပြီးတော့ပေါ့နော်ဆေးတွေကျွန်တော်တို့ချိန်ကြီးတာတွေလုပ်လို့ရတယ်ကျွန်တော်တို့မိမိရဲ့ဒီသွေးပေါင်တွေကျွန်တော်တို့ဒီသွေးရင်းတကြားဓာတ်တွေကိုပုံမှန်မှာရှိအောင်သတိထားပြီးတော့မှထိန်းသိမ်းနိုင်မှာဖြစ်ပါတယ်နောက်ဆုံးနံပါတ်3ချက်အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့တချို့လူတွေကသွေးတိုးရှိတယ်ဆိုလို့ရှိရင်သွေးကြဆေးတစ်မျိုးတည်းတက်လုံးတောက်ပြီးတော့မှနေတဲ့လူတွေရှိတယ်ဒီစီးချိုသမားတွေဆိုလို့ရှိရင်လည်းမက်ဖော်မင်ဆိုမက်ဖော်မင်တစ်မျိုးတည်းတောက်ပြီးတော့မှတက်လုံးတောက်ပြီးတော့မှနေတဲ့လူရှိတယ်အဲ့လိုလှုပ်ဆောင်ခြင်းဟာမကောင်းပါဘူးကျွန်တော်တို့မိမိရဲ့သွေးရင်းတကြားတဲ့ဒီသွေးပေါင်ချိန်တွေကိုနေ့စဉ်ရဆေးရုံဆေးခန်းတွေမှာပုံမှန်လေးတိုင်းတာစစ်ဆေးမှုတွေပြုလုပ်တင်တယ်ဒါပါတော့ကျွန်တော်တို့ဆေးတစ်မျိုးတည်း amlodipine 5တောက်နေပြီမဲ့သွေးပေါင်ချိန်မကျဘူးဆိုလို့ရှိရင်နောက်တဲ့သွေးတိုးကျဆေးတွေကိုထပ်ပြီးတော့မှတော့သုံးပေးဖို့လိုအပ်တယ်သွေးရင်းတကြားတဲ့ကစီးချိုသမားတွေအနေနဲ့ဆိုလို့ရှိရင်မက်ဖော်မင်တစ်မျိုးတည်းနဲ့မရဘူးဆိုလို့ရှိရင်အစားအသောက်တွေနေထိုင်နေပြောင်းဖို့လိုသလားကျွန်တော်ဆေးတွေထပ်ပြီးတော့မှကျွန်တော်စီးချိုကျဆေးတွေထပ်တော့ဖို့လိုအပ်လားဆိုတာသိရှိနေမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့စီးချိုသမားတွေအနေနဲ့သွေးတိုးသမားတွေအနေနဲ့နောက်ဆုံးဆင့်ဖြစ်တဲ့ကြောက်ကပ်ပစ္စည်းချင်းအဆင့်တွေကိုမြောက်ရှိရလေအောင်သတိထားပြီးတော့မှလိုက်နာတဲ့အချက်၃ချက်ပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုတွေမှာထပ်ပြီးတော့မှတွေ့ကြပါမယ်